အားလုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ classifier တွေကအလွယ်ကူဆုံး method တစ်ခုဖြစ်တဲ့ k nearest neighbor အကြောင်းကိုပြောပြချင်ပါတယ် k nearest neighbor ကနားလည်ရတာအင်မတန်လွယ်တယ်လို့ implement လုပ်ရတာလည်းအများကြီးလွယ်ကူပါတယ်အဲ့တော့ k nearest neighbor နဲ့ပတ်သက်ပြီးတော့ဒီနေ့ပြောကြည့်ရအောင်နော် k nearest neighbor ကတနည်းအားဖြင့်ပြောရင်မြန်မာစကားပုံတစ်ခုရှိပါတယ်နော်သူတို့ချင်းသတင်းလွယ်ပေါင်းဖက်တွေ့တယ်အဲ့တော့လူတွေဟာအပေါင်းအသင်းနဲ့နေတယ်ကောင်းတဲ့လူကကောင်းတဲ့လူတွေနဲ့ပေါင်းပြီးတော့မကောင်းတဲ့လူကမကောင်းတဲ့လူနဲ့ပေါင်းလို့ရှိတယ်ဆိုတဲ့စကားလေးမြန်မာမှာလည်းရှိပါတယ်နော်ဆိုတော့ဒီသဘောတရားကိုအခြေခံနေလို့မြင်လို့ရတယ် k nearest neighbor k က number ပေါ့နော် nearest neighbor ဆိုတော့အနီးဆုံးမိတ်ဆွေတွေအဲ့တော့ k nearest neighbor ကဘာကိုကြည့်တယ်လဲဆိုတော့လူတယောက်ကကောင်းလားဆိုလားဒါမှမဟုတ်အဖွဲ့ A လားအဖွဲ့ B လားဆိုတာကိုဆုံးဖြတ်ဖို့အတွက်သူပေါင်းနေတဲ့အပေါင်းအသင်းကိုကြည့်လိုက်တယ်။ဥပမာသူပေါင်းနေတဲ့အပေါင်းအသင်း9ယောက်မှာ3ယောက်ကကောင်းတယ်2ယောက်ကမကောင်းဘူးဆိုရင်ဒီလူကိုကောင်းတဲ့စီးရင်ထဲမှာထည့်လိုက်မယ်။နော်အဲ့တော့သူပေါင်းတင်နေတဲ့အနည်းဆက်ဆုံးမိတ်ဆွေတွေကမိတ်ဆွေတွေကိုမှကြည့်လိုက်မယ်အဲ့ဒီမိတ်ဆွေတွေရဲ့အရေးအတွက်ထဲမှာမှသူကအဖွဲ့ပြန်ခွဲလိုက်တယ်ပေါ့နော်အဲ့တော့ကောင်းတဲ့ဘက်ကအားတာရဲဆိုရင်ဒီလူကကောင်းတဲ့လူပေါ့မကောင်းတဲ့ဘက်ကအဖွဲ့ member များနေတယ်ဆိုရင်ဒါကိုမကောင်းတဲ့လူဒီလိုသတ်မှတ်တာပေါ့နော်ဒါ k nearest neighbor ရဲ့သဘောတရား idea ပါပဲအဲ့တော့ k nearest neighbor ကsupervised machine learning method တစ်ခုဖြစ်တယ်ဘာဖြစ်လို့လဲဆိုတော့ तू ကမူလရှိနေတဲ့ခုနကतू ပေါင်းတဲ့အပေါင်းအသင်းတွေကကောင်းလားမကောင်းလားဆိုတာကိုကြိုသိဖို့လိုတယ်ပေါ့နော် level လောက်ထားတဲ့ data တွေလိုအပ်တယ်ဒီ data တွေပေါ်မှာအခြေခံပြီးလေ့လာတာဖြစ်တဲ့အတွက်သူ့ကို supervised machine learning method လို့ခေါ်ပါတယ်သို့တော့တမျိုးပြောလို့ရတာကk nearest neighbor ကတကယ်တော့ training ကြိုလုပ်ထားတာမျိုးမဟုတ်ဘူးပေါ့နော်။ तू ကအသစ်ဝင်လာတဲ့ data ကိုမှကျန်တဲ့ပတ်ဝန်းကျင်မှာရှိနေတဲ့သူ့ရဲ့မူလရှိနေတဲ့ training data တွေက data တွေနဲ့ तू ကနှိုင်းယှဉ်ကြည့်တဲ့သဘောတရားကိုပဲအခြေခံတာဖြစ်တဲ့အတွက် तू က pre training လုပ်ထားတာတော့မပါဘူးလို့ပြောလို့ရပါတယ်။အဲ့တော့ k nearest neighbor တခုကို implement လုပ်တော့မယ်ဆိုရင်ဘယ်လိုလုပ်ရမလဲဆိုတဲ့အဆင့်လေးတွေကိုပြောပြချင်ပါတယ်။ပထမဆုံးအသစ်ပေါ့နော်ဒီအဖွဲ့ဝင်တယောက်အသစ်တယောက် data အသစ်တစ်ခုရလာပြီဆိုရင်အဲ့ဒီ data အသစ်နဲ့ဒီမူလရှိနေတဲ့ training data ပေါ့နော်မူလရှိနေတဲ့ training data ခုနဥပမာကိုပဲပြန်ကောက်ရရင်လူကောင်းလူဆိုးတွေပေါ့အဲ့ဒီဒီရှိနေတဲ့မူလရှိနေတဲ့ data တွေနဲ့အသစ်ဝင်လာတဲ့ data ရဲ့ကွာခြားချက်ကိုလှမ်းပြီးတော့နှိုင်းယှဉ်တယ်နှိုင်းယှဉ်ပြီးသွားတဲ့အခါမှာကိုကအဖွဲ့ဝင်9ယောက်အနေနဲ့စဉ်းစားမယ်အရင်ဆုံးမိတ်ဆွေ9ဦးကိုစဉ်းစားမယ်ဒါမှမဟုတ်9ဦးကိုစဉ်းစားမယ်3ဦးကိုစဉ်းစားမယ်ပေါ့နော်အဲ့လိုစဉ်းစားမယ်ဆိုရင်အဲ့ဒီစဉ်းစားမယ်အနည်းဆုံး neighbors တွေကိုရွေးချယ်လိုက်မယ်နော်အနည်းဆုံး neighbor တွေကိုဒုတိယအဖြစ်ရွေးချယ်လိုက်မယ်ရွေးချယ်လိုက်ပြီးသွားတဲ့အခါမှာအဲ့အနည်းဆုံး neighbor 9ယောက်9ယောက်3ယောက်ထဲမှာဘယ်နှယောက်ကတော့ဒီကောင်းတဲ့ဘက်မှာပါပြီးတော့ဘယ်နှယောက်ကမကောင်းတဲ့ဘက်မှာပါတယ်လဲဆိုတာကိုရေးတွက်မယ်အရေးအတွက်များတဲ့အဖွဲ့ဘက်ကိုသူ့ကို assign လုပ်လိုက်မယ်သူ့ကိုသတ်မှတ်လိုက်မယ်ပေါ့နော်ဒါကသူ့ရဲ့လုပ်ရမယ့်အဆင့်ပါပဲအဲ့တော့ပထမဆုံးအနေနဲ့ distance ကိုတွက်ယူရတယ်ဒုတိယအဆင့်အနေနဲ့ဘယ်နှယောက်အနည်းဆုံးတငယ်ချင်းဘယ်နှယောက်ကိုဆုံးဖြတ်မလဲဆိုတာကိုဆုံးဖြတ်ရတယ်အဲ့တော့ခုနဥပမာတွေပေးသွားတဲ့အခါမှာဥပမာပေးတဲ့ပုံစံကကျွန်တော်ပြောသွားတဲ့အခါမှာ3တို့5တို့9တို့ရွေးချယ်သွားတာတွေ့ပါလိမ့်မယ်။ဘာဖြစ်လို့အဲ့လိုရွေးချယ်တာလဲ။ကျွန်တော်တို့ကဒီနေရာမှာသူကဘာကိုကြည့်ပါလဲ။ဗုဒ္ဓများတဲ့ကောင်ကနော်ပိုကောင်းတဲ့ဘက်ကများရင်ကောင်းတာမကောင်းတဲ့ဘက်ကများရင်မကောင်းတာလေ။ယူဆမှာဖြစ်တဲ့အတွက်ကြောင့်မလို့ကိုကဘာလို့ရမှာတော့သူ့ကိုကြည့်ရမှာပေါ့နော်သူ့ကိုကြည့်ရမှာကောင်းတဲ့ဘက်ကလားမကောင်းတဲ့ဘက်ကလားဆိုတော့ဒီကဏ္ဍနှစ်ခုကစုံကဏ္ဍရွေးထားခဲ့ရင်အကြောင်းကြောင့်နဲ့ညီသွားနိုင်တယ်တိုက်ဖြစ်သွားနိုင်တယ်ပေါ့ဒါကြောင့်မလို့မာကဏ္ဍ3 5ခွန်စသဖြင့်ဒါတွေကိုရွေးတာကိုတွေ့ရပါလိမ့်မယ်အဲ့တော့ဒီဥပမာဒီပုံလေးနဲ့ကြည့်လိုက်ရင်ပိုပြီးမြင်တာပါတယ်အခုအဝါရောင်ချဲထားတဲ့ question mark လေးက example အသစ်ဆိုကြပါစို့เนาะသူအသစ် data ပေါ့အဲ့တော့အဲ့အသစ် data နဲ့အနည်းဆုံးဖြစ်တဲ့အဖွဲ့ဝင်တွေကိုကြည့်မယ်သူရဲ့အနည်းဆုံးတငယ်ချင်းတွေမိတ်ဆွေတွေပေါ့ဆိုတော့ကျွန်တော်တို့ဒီ2 dimensional space မှာကြည့်မယ်ဆိုရင်ဒါ feature နှစ်ခုလေးကိုပဲဆက်စားတာပေါ့နော်2 dimensional space မှာကြည့်မယ်ဆိုလို့ရှိရင်သူကသူ့ရဲ့အနည်းဆုံးအဖွဲ့ဝင်တွေကိုရှာလို့ရတယ်ရှာမယ်ပေါ့နော်အဲ့တော့အခုအနည်းဆုံးမိတ်ဆွေ3ဦးကိုပဲစဉ်းစားမယ်ဆိုရင်အသေးဆုံး circle ကိုကြည့်ရမှာဖြစ်တယ်အဲ့အသေးဆုံး circle ထဲမှာကြည့်လိုက်မယ်ဆိုရင်ကျွန်တော်တို့တွေ့လိမ့်မယ်အစိမ်းက2ခုရှိပြီးတော့အနီက1ခုရှိတယ်ဒါဆိုရင်အသစ်ဝင်လာတဲ့အဝါကောင်လေးကိုအစိမ်းအဖြစ်သတ်မှတ်အကယ်၍ k ကိုကျမတို့က9ခုအနေနဲ့စဉ်းစားမယ်ဆိုရင်ဒီမှာဘာတွေ့ရမလဲအစိမ်းဘက်က3အောင်ရှိပြီးတော့အနီး2ခုကပို့ပြီးတော့နီးစပ်တာကိုတွေ့မယ်
K က9ခုလို့စဉ်းစားမယ်ဆိုလို့ရှိရင်เนาะအပြင်ဘက်ကအပြင် circle ကိုကြည့်ရမယ်အပြင် circle ကိုကြည့်မယ်ဆိုရင်အဲ့အပြင် circle ထဲမှာ9ဦးပေါ့9ဦးထဲမှာအနီးက4ဦးရှိပြီးတော့အစိမ်းက3ဦးဖြစ်တယ်ဒါဆိုရင်ဒီ y အောင်ကောင်လေးကိုဘယ်သူအဖြစ်သတ်မှတ်မလို့အနီးအဖြစ်သတ်မှတ်မယ်ပေါ့နော်အဲ့တော့ဒါဒီ k nearest nearby ရဲ့သဘောတရားဖြစ်ပါတယ်ဆိုတော့ဒါဆိုသဘောပေါက်သွားပြီ k nearest neighbor ကိုဆုံးဖြတ်တဲ့အခါမှာ k ဒီအမေအတန်မှာအရေးကြီးတယ်ကိုဆုံးဖြတ်တဲ့ k ပေါ်မှာမူတည်ပြီးတော့ဒီအသစ်ဝင်လာတဲ့ data ဒီအဖွဲ့ဝင် A လားအဖွဲ့ဝင် B လားဆိုတာ꿰သွားမှာဖြစ်တယ်အဲ့တော့ k ကိုအရန်သေးလိုက်ပြန်တော့လေသူကအနည်းဆုံးမိတ်ဆွေတယောက်လောက်ကိုပဲထည့်စဉ်းစားတာဖြစ်တဲ့အတွက်ကြောင့်မလို့သူ့ရဲ့ data ဒီလက်ရှိရှိနေတဲ့ training data တွေအတွက်တော့မှန်ကောင်းမှန်နိုင်ပေမဲ့အသစ်ပေါ့နော် validate လုပ်ရမယ့် testing data တွေအတွက်ကြတော့မှားသွားနိုင်တယ်ဒါ overfitting ဖြစ်သွားနိုင်တယ်ပေါ့နော် K ကကြီးလာတဲ့အခါမှာကြာလို့ရှိရင်လေသူကK အရန်ကြီးသွားတဲ့အခါမှာဆိုလို့ရှိရင်လည်းဘာဖြစ်မလဲဆိုရင် unfit ဖြစ်သွားမယ်သူဒီ training တွေလည်းမကောင်းတော့ဘူး testing တွေလည်းမကောင်းတော့ဘူးဆိုတဲ့အနေအထားမျိုးဖြစ်သွားနိုင်တယ်ဒါကြောင့်မလို့ K ကိုရွေးတဲ့အခါမှာဘယ်လိုရွေးတယ်လဲဒီနည်းကတော့ elbow method ပေါ့နော် elbow method ကကြတော့ဘယ်လိုလုပ်လဲဆိုလို့ရှိရင်ကိုယ့်ရဲ့ဒီ K တန်ဖို့အမျိုးမျိုးအတွက် performance တွေကိုနှိုင်းယှဉ်ကြည့်မယ် validation error တွေကိုနှိုင်းယှဉ်ကြည့်မယ်နှိုင်းယှဉ်ကြည့်တဲ့အခါမှာ validation test ရဲ့ error ကိုကြည့်တဲ့အခါမှာဆိုလို့ရှိရင် K တန်ဖို့သေးရနေ K တန်ဖို့ကြီးသွားတဲ့အခါမှာသူ့ရဲ့ curve ဒီ elbow ပုံစံလေးရှိတဲ့အတွက်သူ့ကို elbow method လို့လည်းသုံးပါတယ်အဲ့ဒီအခါမှာဆိုလို့ရှိရင် elbow ရဲ့ဒီ downway ပေါ့နော်ဒီ downway မှာရှိနေတဲ့တန်ဖို့ဒီကိုရွေးချယ်ရမယ် K တန်ဖို့ဖြစ်တယ်နော်အဲ့တော့ဒါဒီ K ကိုရွေးချယ်ဖို့ရွေးတဲ့ဒီပေါ့နော်စမ်းကြည့်ရမှာပေါ့အမျိုးမျိုးစမ်းကြည့်ပြီးတော့မှအကောင်ဆုံး K ကိုရွေးချယ်ရမှာဖြစ်တယ်K ကို implement လုပ်ရတာကတော့အရန်လွယ်ပါတယ် K ကို implement လုပ်တော့မယ်ဆိုလို့ရှိရင်ထုံးစံအတိုင်း sklearn library ကိုသုံးမယ်သူရဲ့ K neighbors classifier ဆိုတဲ့ method ကို import လုပ်မယ် import လုပ်ပြီးသွားတဲ့အခါမှာ number of neighbor ကိုသတ်မှတ်မယ်ထုံးစံတိုင်း fit လုပ်မယ်ပြီးရင်တခါ predict လုပ်မယ်เนาะဒီနည်းနဲ့ KNN classifier ကို implement လုပ်နိုင်မှာဖြစ်ပါတယ်အဲ့တော့classifier တွေကတကယ်တော့လောက်ရတာအရင်နဲ့မှမခက်တော့ဘူးပေါ့နော် Python code တွေကိုသုံးပြီးသွားတဲ့ခါမှာ implementation လုပ်ရတာလွယ်သွားပြီသို့တော့အဓိကအရေးကြီးတာကကိုက data ကိုနားလည်ဖို့လိုတယ်ရလက်ကိုနားလည်ဖို့လိုတယ်ကိုယ့်ရဲ့ရလက်ကဘာကိုပြောတာလဲ precision ဆိုတာကဘာတွေကိုပြောဆိုတာလဲ recall ကဘာတွေကိုပြောဆိုတာလဲဆိုတာကိုအဓိကသဘောပေါက်ဖို့ကိုယ့်ရဲ့ပြဿနာအတွက်နားလည်ဖို့အရေးကြီးပါတယ်အဲ့တော့ဒီတကယ်လို့ precision recall true positive false positive နဲ့ပတ်သက်ပြီးတော့မသေးကြသေးဘူးဆိုလို့ရှိရင်ကျွန်မရဲ့တခြားဗီဒီယိုတစ်ခုမှလည်းအဲ့ဒါတွေကိုပြောထားဆွေးနွေးထားတာရှိပါတယ်အဲ့တော့ဒီသင်ခန်းစာမှာတော့ KNN classifier အကြောင်းကိုပဲပြောပြီးတော့ညီကုန်းချုပ်ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်